ဒီနေ့မှာတော့တမလွန်အမွေဆိုတဲ့ဇလန်းလေးကိုတင်ဆက်မျှဝေပေးသွားမှာဖြစ်ပါတယ်။ခံစားနားဆင်ပေးကြပါဦးခင်ဗျာ။လောကကြီးတွင်တခါတရံတဘာဝတရားကအလွန်စမ်းကြဲနေတတ်တယ်။အခုလဲနောခေတယောက်သုံးနေသမီးအရွယ်တွင်တမလွန်မှအမွေတွေရလိုက်သည်ဟုဆိုလျင်ယုံရခက်ခက်ခဲဖြစ်ကြပေလိမ့်မယ်။နောခေတယောက်ကတော့တကယ့်ကိုရလိုက်ခြင်းကြောင့်ကျွန်တော်ကနောခေဤဖြစ်ရမှန်ကိုတွားရောက်အင်တာဗျူးလိုက်တယ်။နောခေဤဘဝဟောင်းနေရာကကိုကိုတော့ရွာဒီရွာကလူတွေအားလုံးကိုင်းလုံငန်းကိုအမေပြုပြီးဝမ်းရည်ကိုဖြည့်ရှင်းနေရတဲ့ရွာကလေးကိုကိုတော့ရွာတွင်ဥဖို့စိန်မမဲတင်မမဲခင်းတို့မောင်နှမ၃ယောက်ကအသက်ငယ်ငယ်နဲ့ကိုဝမ်းကိုကြောင်းနေရသည့်လူငယ်တွေမိဘနှစ်ပါးကသူတို့ငငယ်ရွယ်ရွယ်တွင်ခြေစဉ်နောက်ဆင့်ကွဲလွန်သွားကြတယ်။ဒီအချိန်ကကိုဖို့စိန်က16နှစ်သားမိဘထားခဲ့သည့်အိမ်တလုံးကိုင်းလေကိုဧကဥယျင်တစ်ခွေကျန်းခဲ့တယ်။ကိုဖို့စိန်ဦးကြည်ဤဖေးမကူညီမှုကြောင့်ကိုင်းကိုလည်းလှုပ်တက်လာတယ်။ကိုင်းလုံငန်းသည်မိုးအကုန်ရေးကြခြင်းရောက်မှပဲကစိုက်၍ရသည့်မြေအမျိုးအစားကိုင်းလှုပ်ချိန်သည်လေးလာလောက်သာအလုံများသောကြောင့်မိုးကာလတစ်ချောက်တွင်ကိုကိုတော်တရွာလုံးနီးစက်ရာရွာတွေတွင်ကောက်ဆိုင်ကြပြိုးနှုတ်ကြနှင့်ဝမ်းရည်ကိုဖြည့်ရှင်းရသည်ကနှစ်စင်လုံးနေကြမိုးများသည့်အေယာဝတီတိုင်းဒေသကြီးတွင်မိုးတွင်ရောက်သည်နှင့်မတ်မဲတင်းတို့ကိုင်းနေကပင်လေပြင်းလိုဖြစ်သွားတယ်ခုနှစ်လလောက်ဘာလုံးမှမရှိတော့ဒီတော့လဲပန်းလာခွင်ကြားချောင်းပိန်နေကွင်းရွာတွေကိုသွား၍လေယာကွင်းသို့ဝင်ကြတယ်။ကိုင်းလုံငန်းကစဘာမရပဲဆိုက်၍သာအစဉ်ပြေတယ်။ဝမ်းစာဖူလုံ၍အတွေ့လေလုံငန်းကိုမမိခိုး၍မဖြစ်။ဒီနဲ့မိုးရာသီတွင်မမဲတင်းတို့တစ်ဖွဲ့လုံးကိုပိန်နေကွင်းရွာကစဘာတရားသီစာပုတ်ပြတ်ခေါ်ထားတယ်။ဒီလိုပုတ်ပြတ်ခေါ်ထားလျင်တလင်းနဲ့စဘာရောက်တော့မှလောအကစဘာကိုချင့်တွယ်ပြီးယူကြရသည့်စနစ်ဒါကမြမပြည်ကလေယာကွင်းနေကျင်းသုံးနေသည့်ဓလေ့မမဲတင်းတို့အုပ်စုက10ယောက်ချီတယ်ကိုကိုတော်ရွာမှပိန်နေကွင်းရွာသို့မနဲ့မိုးမလင့်မီထွက်ရတယ်ရွာနေရွာကတနာယီခရီးလောက်သွားကြရ၍မိုင်အားဖြင့်သုံးမိုင်ကျော်တော့ဝေးမယ်ထို့ကြောင့်မိန်းကလေးတွေကရွာမှထွက်လျင်အဖွဲလိုက်ထွက်ကြတယ်ပြန်တော့လဲအတူတူပင်ပြန်ကြတယ်ကောက်ဆက်ရမည်နေ့တွင်မမဲတင့်ကိုဘဲကရောက်လာမှန်မသိသည့်ငှက်ဖျားကဒုက္ခပေးနေတယ်။တကိုယ်လုံးပူးလိုက်ချမ်းလိုက်နဲ့မမဲတင့်ငှက်ဖျားတက်ချိန်ကည6နာရီက9နာရီအလုတ်သိမ့်ချိန်အဖျားတက်တော့ကြောင့်အလုတ်တော့မပြည့်ညစာတော့အစပြက်နေသလိုလိုဒီလိုနဲ့ဟိုးစေးဒီစေးတောင်းရင်အာကန္နုယောဂါကိုကုသကြည့်ရဲ့ပြောင်းလိုက်ပိုးလိုက်နဲ့ခန္ဓာကိုယ်ကလည်းပူလိုက်အေးလိုက်ပင်မိမိကိုယ်တွင်ငှက်ဖျားယောဂါအမျက်တွဲလာသည်ကိုတော့မမဲတင့်ကသတိမထားမိမမဲတင့်တောက်နေကြဆေးကားကြီးကလည်းတောက်လို့မတိုးတော့ရခင်နေ့တွေကနေဝင်းမှဖျားတက်ပေမဲ့ဒီနေ့တော့မနေ့ပိုင်းကတည်းကတုံနေအောင်ချမ်းနေတယ်ကိုကတော့ချစ်ချစ်တော့ပူလျက်အယုံတက်ချိန်အရောက်စိန်ခင်းတို့အုပ်စုကဟဲ့ကောင်မဆင်းလာခဲ့လေထို့သို့အိမ်အောက်မှခေါနေတန်ကိုကြားလိုက်ရတယ်နောက်ကလိုက်လာမယ်တွားနေကြထို့သို့ညီမဖြစ်သူကိုပြောခိုင်းလိုက်ရတယ်မမဲတင်းကသူဖျားနေသည်ကိုလူမသိစေခြင်းစိန်ခင်းတို့အုပ်စုကျွတ်စီကျွတ်စီဖြစ်ပိန်နေကွင်းရွာကိုတွားနေကြောင်းမမဲတင်းကအဲ့ရထဲမှာစိတ်ကူးဖြစ်တွေးကြည့်နေတယ်ဒီချိန်လောက်ဆိုစံတောင်ကုန်းရောင်းနေလောက်ပြီဒီချိန်ဆိုရင်တော့တင်းချိုင်းကုန်းကိုဖြတ်နေလောက်ပြီစသဖြင့်အတွေ့တဲ့တွင်စိတ်နဲ့ထား၍တရင်ကယောဂဝေဒနာတွေပျောက်နေသလိုလိုဒီနေ့တော့ငါလိုအပ်ကားတွေအဖြတ်ခံရတော့မေးနောက်နေ့ဒီမှာရောငါဆင်းမှဆင်းနိုင်မှာမလားအိုးကောင်းသွားမှာပါထို့သောအာတင်းထားပါတော့လဲငှက်ပြယောဂါကအထွက်ထိပ်သို့ရောင်းနေသည်ကိုမမဲ့တင်းကလုံးဝမသိဒီလိုနဲ့နေ့လေပိုင်းလောက်တွင်
အမောဖောက်၍မမဲတင်တယောက်မထင်မဖဲလူလောကမှာထွက်ခွာသွားတော့တယ်ခရိယံဘာသာကိုကိုးကွယ်သည့်ပိနေကွင်းရွာကစောတာမောင်နှင့်နောစိန်ထွေးတို့ဤတတရာသမီးနောခဲကိုမွေးစဉ်ခါကပါးတွင်အမတ်မဲတစ်ခုပါလာတယ်ကျမအမေတို့နဲ့နေပြစီကျမကကိုကိုရောရွာကပါထို့သို့အိမ်မက်အတူလေးနဲ့ရောက်လာသည့်မိန်းကလေးစကားပြောတဲ့ဆာအွယ်၌လဲလူဝင်သားဖြစ်ကြောင်းတခွန်းမှာဟာခြင်းမရှိဒီလိုနဲ့သုံးတဲ့သမီးအွယ်ရောက်မှအမတ်မထင်စကားတွေကိုစတင်ပြောလာခဲ့တယ်ငါအရင်နေခဲ့တဲ့ရွာကကိုကိုရောရွာဒီရွာနဲ့သုံးမိုင်လောက်ဝေးပါလိမ့်မယ်ငါတို့မှာမောင်နှမသုံးယောက်ရှိတယ်အကြီးဆုံးကငါကိုဖိုးစိန်ညီမကမဲခင်ငါနာမည်ကမဲတင့်ဒီဝါကိုကောက်ဆိုင်ဖို့စိန်ခင်းတို့သွားကြတော့ငါကငှက်ဖြားတက်နေတယ်ယောဂါဖြစ်နေတာတော့တလားလောက်ရှိနေပြီငါကပေးပြီးဆေးမြည်တို့နဲ့ကုသတာဘယ်လာပြောက်ပါမလဲပြီးတော့ငါကယောဂါဖြစ်တာကိုချေပြီးဘယ်သူမှမပြောပဲကြိတ်ပြီးကို့ဘာသာကူးကြည့်တယ်ဒီလိုနဲ့ငါငှက်ပြားယောဂါတက်တဲ့နေ့မှာစိန်ခင်းတို့ကလည်းပိနေကွင်းရွာကိုသွားဖို့ဝင်ပြီးခေါ်ကြတယ်လေဒီအချိန်မှာငါကလှုပ်တောင်းမလှုပ်နိုင်ဘူးစိန်ခင်းတို့အိမ်မော်တက်လာမှာဆိုလို့နောက်ကလိုက်လာမယ်သွားနေကြလို့မဲခင်းကိုပြောခိုင်းလိုက်ရတယ်တကယ်တော့ဒီယောဂါဖြစ်တာကိုစိန်ခင်းတို့ကိုဖွင့်ပြောတင်တာပေါ့ငါအဖွဲကလူ၁၀ယောက်တောင်ရှိတာတယောက်ယောက်ကတော့အကြံကောင်းညံကောင်းတွေထွက်လာနိုင်ပါတယ်ငါစိတ်ထဲမှာငှက်ပြယောဂါဟာကုဆက်တတ်တဲ့ယောဂါလို့မှတ်ပြီးဘဲသူကမှဖွင့်မပြောပြတာငါအမှားပဲငါအဖျားယောဂါတက်နေချိန်မှာစိတ်ကတော့နင်တို့ရွာကိုရောက်နေတယ်ငါလည်းအသက်ထွက်သွားရောတခါတည်းကောက်ဆိုင်တဲ့လက်ွက်แทရောက်နေတော့တာပဲဒီကောင်းမတွေအနာရောက်တော့ငါကဟေးငါလည်းကောက်ဆိုင်မယ်ဆိုတာကိုဘဲသူမှမကြားသလိုလုံနေတယ်ငါကတော့ဒီကောင်မတွေသူတို့နဲ့အတူတူမလိုက်လို့စိတ်ကောင်းတရားလို့ထင်တာပေါ့ငါကငါဘဲတော့မှတီးတလဲဆိုရင်ကောက်ပင်တွေကိုစိုက်ဖို့ကိုင်းလိုက်တော့မှငါလက်တွေကကိုင်းလို့မရတော့ဘူးဒီတော့မှငါဘာဖြစ်နာလဲလို့တွေးလိုက်တော့မှငါငှက်ဖျားဖြစ်ပြီးဒီကိုရောင်းတရားပါလားလို့သိလာတယ်ငါကဟိုဒီဒီကြည့်နေတော့နောစိန်ထွေးကကောက်စိတ်သမားတွေစားဖို့ထမင်းလာဖို့တယ်ငါလည်းဘဲသွားရမှန်းမသိတာနဲ့နောစိန်ထွေးနောက်ကိုတကောက်ကောက်လိုက်တော်တာပါပဲနောစိန်ထွေးကကိုဝင်ချိကားသာငါကနင်းနဲ့အတူတူနေချင်းတော့နင်းပိုက်ထဲဝင်းမဖြစ်မဲလို့အလိုလိုသိလာတယ်နင်းမုံစားနေတော့ငါကအမိုက်ကလေးရောင်ဆောင်ပြီးမုံထဲမှာပထမနေကြည့်တယ်ဟာနင်းကအမိုက်လိုသိသွားပြီးထွေးထုတ်လိုက်တာအောက်ကိုပြုတ်ကျသွားတာပေါ့ငါလေခါရုပ်တောင်မင်းနားသွားသေးတယ်နင်းကတအားထွေးထုတ်လိုက်တာကိုဒီနေ့မောင်းမြင်တော့ငါကနောက်တနေ့ကြမ်းရတာပေါ့နင်တို့အိမ်ကညာပဲဆိုဧကန်းမှာမှိုင်းတစ်လုံးပဲထွန်းနေမဟုတ်လားတောက်ရည်ဦးစင်နာကမှောင်နေတယ်ဒါကြောင့်နင်းလဲရေတောက်ရောငါကအမိုက်ကလေးလှုပ်ပြီးနင်းပိုက်ထဲကိုဝင်လိုက်တာပေါ့ဒီလိုဝင်ခဲ့လို့လေနင်းသမီးဖြစ်လာခဲ့တာလေငါရဲ့ဘွားဟောင်းကအကိုကြီးဖိုးစိန်စီကိုလိုက်ပို့ပေးပါဟဲ့ငါအကိုကိုတိတ်တွေ့ခြင်းနဲ့ငါ့ကိုတွေ့ရင်ဖို့စိန်ကမှတ်မိမှာပါမဲတင်ဘွားတော့ကပါမှာအမှတ်မဲကလေးရှိတယ်အခုငါမှလည်းဒီအမှတ်မဲကလေးပါလာတယ်လိုက်ဖို့တော့အမိုးဆိုဒီမှာအမေကိုကရင်လိုခေါ်ခြင်းဖြစ်တယ်နေ့စဉ်ရက်ဆက်ပူဇာနေ၍စောတာမောင်ကမနေတာတော့လှဲတစီပြင်၍မိသားစုလိုက်ကိုကိုတော်ရွာသို့ထွက်လာခဲ့တယ်ကိုကိုတော်ရွာကရွာတရွာလမ်းတလန်းသာရှိ၍တိတ်မချားလိုက်ရ။နောခေကိုတိုင်းလမ်းပြလုံနေ၍စိုက်ဆိုင်မြိုင်မြိုင်ရောက်သွားတော့တယ်။ကိုဖိုးစိန်ကနွားလဲနဲ့လာသူတို့ကိုမသိ၍စူးစမ်းသလိုကြည့်နေတယ်။စောတာမောင်ကအချင်းလေးကိုရိပ်မိလိုက်၍ဒီလိုပါကိုဖိုးစိန်ဟုတ်တယ်နော်။ကျွန်တော်သမီးနောခေကခမည်းညီမမဲတင်ဝင်စားတာလို့ပြောပါတယ်။ကိုကိုတော်ရွာမှာသူ့အကိုကြီးဖိုးစိန်ချီးသေးတယ်လိုက်ပို့ပေးပါဆိုတာနဲ့အခုလိုထွက်လာကြတာပါခမညီမဟုတ်မဟုတ်တော့ခမကိုတိုင်းပဲစစ်စစ်ကြည့်ပါဗျာဖိုးစိန်ကနောခေကိုအံ့ဩသလိုကြည့်နေစဉ်
ဟဲ့ကိုကြီးငါနင်းညီမလေးမဲတင်ဘွားတော့ငါလဲညာဘက်ပါမှာမဲစက်ကလေးပါတယ်အခုငါပါမှာလဲမဲစက်ကလေးပါတယ်ဟဲ့အဲ့ဒါမဲတင်ရဲ့သင်္ကေတလေးနင်းကြိုက်တတ်တဲ့အုံထန့်လျက်ဝဲလာတယ်အိမ်မော်တက်ဖို့ခေါ်ပါအောင်ဟာငါနဲ့ပါလာတာငါပါပါနဲ့အမိုးပဲအခုမှကိုဖိုးစိန်ကသဘောပေါက်သွားတယ်မဲတင်ပါတွင်အမှတ်မဲလေးပါသလိုနောခေတွင်လည်းအမှတ်မဲလေးကအသားဖြူဖြူပေါ်တွင်အထင်းသာပေါ်လွင်တယ်အုံထန့်လျက်ကြိုက်တာကလည်းတကယ်အမှန်အိမ်ကိုချပွေလာသလိုပါအမှတ်နဲ့အုံထန့်လျက်ကတော့တဲ့တဲ့ကြီးမှန်နေ၍ကိုဖိုးစိန်ကနောက်တစ်မျိုးစမ်းသပ်သည့်သဘောနှင့်ကဲမဲတင်ဖြစ်ကြောင်းဒီပြင်အချက်ကလေးတွေရှိရင်ပြောပြပါဦးအမေအကိုကြီးကငါ့အောင်မယုံသလိုမကြည့်နဲ့ဟာငါအိတ်ခဲ့တဲ့အခန်းထဲမှာငါတက်တာတလုံးရှိတယ်အဲ့ဒီထဲမှာထမိန်ဆဲတဲ့နဲ့အဲ့ညီ15တဲ့အနှွေးတဲ့နှစ်ထဲအခုထိရှိနေသေးတယ်ငါပစ္စည်းတွေကိုအမှတ်တရမရောက်မဲတိမ့်ထားတာငါသိတာပေါ့ကဲပါအခုပြောတဲ့ကိစ္စမှန်မှန်မှန်ဖြေပါဦးအမလေးကွက်တီကိုမှန်ပါတယ်ငါညီမသေချာသွားပါပြီငါစိတ်ထဲမှာထင့်နေတယ်ဒါကြောင့်မေးရအောင်တမင်လာခဲ့တာငါ့ကိုအမှန်တိုင်းပြောပါဟဲ့ဒီနယ်စီးပွားရေးချင်းနေဘယ်လိုရှိလဲငါညီမဆိုတော့အမှန်တိုင်းပြောရတော့မှာပေါ့ဒီနယ်ကိုင်းလေကပဲမောင်မူပို့ကြတယ်ချိတဲ့ပဲကင်းကိုတဝက်လောက်ခိုးခံရတယ်နင့်ညီမမဲခင်ကလည်းကြမ်းမာရေးမကောင်းလို့လဲတဲ့မစင်းတလဲစင်းတလဲဒါကြောင့်ဝမ်းစာတောင်းဒီနဲ့မဖူလုံးဘူးအဲ့ဒါနင်းသိခြင်းနဲ့ငါတို့စီးပွားရေးအခြေအနေပဲဒါကြောင့်ငါစိတ်တွေထင့်နေတာကိုနင်းပြောတဲ့ကိစ္စတွေကငါလိုလိုသိနေသလိုပဲဒါကြောင့်ငါအကိုကြီးရွာကိုလိုက်ပို့ပေးပါလို့ငါရတောင်ဆဲပြီးပူဇာရတာဟဲ့ကဲလူရင်းကိုပြောမယ်ဒိုးအင်ကြီးရဲ့ဥရုတိုင်းအပြင်ဘက်ကတရောင်းထွားလောက်ခွာပြီးတော့တူလိုက်အဲ့နဲ့တရောင်းလောက်ရောက်ရင်ဓာန်ဝဖုံတစ်ခုတွေးလိမ့်မယ်ဓာန်ဝဖုံကိုဖဲလိုက်ရင်မြေအိုးလေးတစ်လုံးထပ်ပြီးတွေးလိမ့်မယ်အဲ့ဒီအိုးထဲမှာငါးစုထားတဲ့ချွေးရင်းကားပြား၃ပြားရှိတယ်အဲ့ဒီချွေးရင်းကား၃ပြားကိုအကိုကြီးယူလိုက်လွက်တဲ့ဝမ်းစာကိုအဲ့ဒါနဲ့ဖြည့်လိုက်ပေါ့ငါ့အတွက်တော့မိပါတွေအမွေပေးခဲ့တဲ့တယောက်ကိုင်း၃ဧကရှိတယ်မို့လားငါတဖို့စာပြန်ပေးလိုက်ပါဟဲ့နှောအကိုကြီးကိုဖိုးစိန်ကဒီနဲ့ဝမ်းစာကိုဘယ်လိုဖန်တီးရမှမသိအောင်အခက်တွေးနေတယ်လက်ရှိအခြေအနေအရဥယျင်ဖြစ်ဖြစ်ကိုင်းလေဖြစ်ဖြစ်တခုခုတော့ရောင်း၍ဝမ်းစာစပါးဖြည့်ရမယ်အချိန်အခုတော့နော်ခေကျေးဇူးကြောင့်လက်မတင်ကလေးအကြက်တဲကလွတ်သွားလေတယ်ထို့ကြောင့်မဲတင်ဘွားကပိုင်ဆိုင်ခဲ့သည့်ကိုင်းလေသုံးဧကကိုလည်းသူ့မိဘများရှေ့၌ပင်အမွေအဖြစ်ပြန်၍ပေးလိုက်တယ်ကျွန်တော်နှင့်ဆုံတွေ့သည့်အချိန်တွင်နောခေတယောက်အသက်54နှစ်ပင်ရှိနေတယ်ဗမာတိုင်းရင်းသားဘဝမှဘဝချပြီးကရင်တိုင်းရင်းသူဖြစ်နေတော်လဲရခင်ဘဝကအကိုကြီးကိုတရက်မှမမေ့ယခုဘဝမောင်းနှမအရင်နေလိုချက်ခင်နေကြတယ်နောခေတယောက်တမလုံးမအမွေကိုသုံးနေသမီးအရွယ်ကပင်ရခဲ့သည့်မိန်းကလေးဟုမှတ်တမ်းတင်လျင်မှားရန်အကြောင်းမရှိနိုင်ပါ